အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာကျွန်တော်တင်ဆက်သူအတ္တမန်ပါဒီကနေ့မှာတော့မရောက်လည်အမမိသားစုအိမ်မှာဘုံခွဲတိုက်ခိုက်ခံရမှုတရင်ကိုစစ်ကောင်စီကဖုံးအုပ်ထားတယ်ဆိုတဲ့တရင်ကြားသိရတာပဲဖြစ်ပါတယ်ဇွန်လ3ရက်နေ့နဲ့အစောပိုင်းကအာနာသိန်းစစ်ကောင်ဆောင်မရောက်လည်အမဖြစ်သူဒေါ်စင်စင်လိုက်မိသားစုနေထိုင်ရာမရန်ကုန်းမြို့နယ်ရွှေနှင်းစီခွနလန်အိမ်အမှတ်69ကိုအမိမဖော်တဲ့တော်လိုင်းတပ်ဖွဲ့တစ်ခုကဘုံနှလုံးဖြင့်ပြစ်ခတ်ဖောက်ခွဲခဲ့ပြီး၎င်းတရင်ကိုလည်းစစ်ကောင်စီဘက်ကဖုံးအုပ်ထားကြောင်းမရန်ကုန်းရဲစခန်းနဲ့နှီးဆက်တဲ့တရင်ရင်းမြစ်တို့ကပြောကြားခဲ့တာပဲဖြစ်ပါတယ်၎င်းတရင်ကိုအပြင်းသောမပြတ်နှက်စေရန်မရန်ကုန်းရဲစခန်းကဖုံးပြီးထားကြောင်းအဆိုပါတရင်ရင်းမြစ်ကပြောကြားခဲ့တာပါအလားတူမရောက်လည်အမျိုးများနေထိုင်တဲ့ကြောက်ရွံ့တွင်အနီမှာလည်းပေါက်ကွဲမှုများဖြစ်ခဲ့ပြီးအဆိုပါတရင်ကိုလည်းဖုံးပြထားကြောင်းသိရှိရပါတယ်။ပေါက်ကွဲတိုက်ခိုက်ခံရမှုကြောင့်ထိခိုက်မှုများရှိခဲ့ကြောင်းကိုလည်းသိရှိရတာပဲဖြစ်ပါတယ်။ဒေါ်စင်စင်လာရလည်းဘုံမူကြီးအောင်တမ်းမြင့်ရဲ့ဇနီးဖြစ်ပြီးတမီနှစ်ယောက်ရှိကြောင်း၎င်းတို့မိသားစုပိုင်းကုမ္ပဏီကလည်း Good Family ကုမ္ပဏီဖြစ်ကြောင်းသိရှိရတာပဲဖြစ်ပါတယ်။နောက်တဲ့သတင်းကြောင်းအလေးတစ်ခုကတော့မကွေးတိုင်းရေစကြိုမြို့နယ်စင်ပီချင်းတရားကိစ္စခန်းကိုပြည်ထကဝင်တိုက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးကတဦးရှင်ဖမ်းမိကြောင်းသိရှိရပါတယ်။လည်းနဲ့အများပြလဲတင်းစီရမိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရေးစကြိုကသတင်းထုတ်ပြန်ထားတာပဲဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရေးစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စားလင်းတီမြို့နယ်စားလင်းတီ Special Task Force ညီတော်မဟာမိတ်အဖွဲ့များပူးပေါင်းပြီးတော့ရေးစကြိုမြို့နယ်ဆင်ပြင်းတရားကိစ္စခန်းအားမနေ့ကနေ့လယ်12နာရီကနေ့တနာရီထိတနာရီကြာတိုက်ခိုက်ပြီးအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရတာပဲဖြစ်ပါတယ်အဆိုပါတိုက်ပွဲမှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပြီးတဦးရှင်ဖမ်းမိကြောင်းအများအပြားထိခိုက်ဒဏ်ရာပြင်ထွက်ပြေးသွားကြကြောင်း G3 လေးလက် UC3 လက်6လုံးပြူတလက်နဲ့ကြီးစံ1000စိုက်ကဲ4စီငွေသား330ဘုံသီးတစ်လုံးတင်စီရမိပြီးကိစ္စကံကိုလည်းမီးရှို့ရှင်းလင်းခဲ့ကြောင်းသိရှိရပါတယ်ဒီတင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လို့ကတော့အဘဘတအားငွေတောင်းတဲ့ဂိတ်ကိုဝင်တိုက်နေပြီးအဘကဲပါအဘကဲပါမာရုစမသားတွေစောင့်ငက်ကြမ်းတာကိုမကဲဘူးပြည်သူတွေစီကလူရဲတောင်းလာတဲ့330ပါပါတော့မယ်အဘကဲနိုင်အဘယူလိုက်ပါပါပြရလိုက်လို့တွား32ချောင်းလုံးဖျားဘူးထွက်သွားမယ်ငါ့ကိုလက်စားတဲ့ကောင်များမှတ်နေလားအချင်းချင်းပြစ်မထားရဲလို့စစ်ကိုရဲဘော်တို့ရေစကြိုကငါတို့ကောင်တွေစခန်းကို PDF တွေဝင်တိုက်နေပြီးခိုးထားတဲ့ငွေတွေဘေးမသိရမကပြန်ယူလာခဲ့ဝုတ်ပါ A few moments later အဘ ਈ ပရိဒါချောင်းလုံး10ကောင်ကြွားပြုတ်စစ်ကူကလည်းစောက်ကြောစီအဘကြောင့်ဆိုပြီးဆဲစခန်းသိမ်းခံရတဲ့ကောင်တွေကလည်းစစ်ကူမလာလို့ဆဲ PDF တွေကလည်းလမ်းကြုံဝင်ဆဲပြည်သူတွေကလည်းမှန်ဆဲပြောစရာကြီးအဘရေးဆိုကစစ်ကောင်စီဘက်မှဖြစ်ပျက်နေနိုင်တာတွေကိုအခုလိုရေးသားထားတာပဲဖြစ်ပါတယ်ဆက်လက်ပြီးနောက်ထပ်သတင်းကြောင်းအလေးတစ်ခုကတော့မိုးကျရွှေကိုဆင့်အရာရှိအောင်မြမစီဝါရေးတန်မှုကြော်စံနေပြီးတော့မပြန်မဲ့တောင်အာဖရိကနိုင်ငံကိုထွက်ပြေးသွားခဲ့လို့သိရှိရပါတယ်၎င်းစစ်တဲ့အရာရှိဟောင်းကစစ်ကောင်စီကိုမယုံကြည်လို့ထွက်ပြေးခြင်းဖြစ်တာကြောင့်သတင်းမပေါက်ကြရင်လည်းဖုံးအုပ်ထားတယ်လို့သိရှိရတာပဲဖြစ်ပါတယ်တောင်အာဖရိကနိုင်ငံမှာမိုးကျရွှေကိုဆင့်အရာရှိအောင်မြမစီဝါရေးတန်မှုကြော်စံအားတာဝန်ပြီးဆုံးချိန်နေပြီးတော့သူစစ်ကောင်စီကပြန်လည်ခေါ်ယူရမှာမပြန်တော့ပဲထွက်ပြေးသွားကြောင်းနေပြီးတော့ဝန်ထမ်းတိုင်းဝန်ထံကသိရှိရတာပဲဖြစ်ပါတယ်။စီဝါရေးနဲ့ကုသရေးဝန်ကြီးဌာနကစီဝါရေးတန်မှုများကိုနိုင်ငံတကာသို့ဆေလွတ်လျက်ရှိရာဆေးရရှိအောင်ဝေကြရွှေကိုတူးညွန်ကြားရေးမှုကြော်စံအားတောင်အာဖရိကနိုင်ငံမှာစီဝါရေးတန်မှုအဖြစ်တာဝန်ထမ်းဆောင်လျက်ရှိကြောင်း၃နှစ်ပြည့်ချိန်မှာတော့နေပြည်တော်သို့ပြန်လည်ခေါ်ယူတဲ့အခါမှာတော့မပြန်တော့ပဲထွက်ပြေးပျောက်ဆုံးလျက်ရှိကြောင်းသိရှိရတာပဲဖြစ်ပါတယ်။စစ်ကောင်စီရဲ့လက်ပါစင်မိုးကျရွှေကိုစီဝါရေးတန်မှုရဲ့လုပ်ရဲကြောင်းစစ်ကောင်စီကိုထက်မှန်အရှက်ရစေခဲ့ပါတယ်။စီဝါရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနကစီဝါရေးတန်မှုတွေကို၃နှစ်တကြိမ်တာဝန်ထမ်းဆောင်ဖို့နိုင်ငံတော်တော်များများကိုစေလွှတ်လျက်ရှိပါတယ်။အခု၃နှစ်ပြည့်လို့မြန်မာနိုင်ငံကိုပြန်ပြီးမူလတာဝန်တွေကိုဆက်လက်ထမ်းဆောင်ရဖို့ပြန်အမယ့်ချိန်လည်းဖြစ်ပါတယ်။အဲ့ဒီမှာတောင်အာဖရိကနိုင်ငံမှာစီးပွားရေးတန်မှုဖြင့်တာဝန်ထမ်းဆောင်ခဲ့တဲ့ဒုတိယညွန်ကြားရေးမှူးဦးကျော်စန်းဆိုသူကမြန်မာနိုင်ငံကိုပြန်လည်ဝင်ရောက်ခြင်းမရှိဘူး။ကျော်စန်းကစစ်ဗိုလ်အောင်ဌာနမိုးကျရွှေကိုအရာရှိဖြစ်ပါတယ်လို့နေပြည်တော်ဝန်ထမ်းသတင်းရင်းမြစ်ကပြောကြားခဲ့တာပဲဖြစ်ပါတယ်။စစ်ကောင်စီနေဖြင့်အသစ်ထပ်မံစေလို့မဲ့စီးပွားရေးတန်မှုများကိုရွေးချယ်ရမှာလေ။အရေးချင်းရှိသည်ဖြစ်စေအရေးချင်းမရှိသည်ဖြစ်စေဆေးရနာရှင်ကိုကျုံးနော်မဲ့လက်ပါစေစစ်ဗိုလ်ဟောင်းမိုးကျရွှေကိုအရာရှိများကိုသာရွေးချယ်စေလို့ရန်စီမံနေချိန်မှာလည်းရင်းကဲ့သို့ထွက်ပြေးမှုဖြစ်ပွားခြင်းဖြစ်ပါတယ်။စစ်တပ်တွေကလူကစစ်တပ်ကိုမယုံကြည်လို့လှုပ်သွားတာဆိုတော့ဒီသတင်းကိုအုတ်ထားပုံလည်းရပါတယ်။စစ်တပ်ကဒီအချိန်မှာအရှက်ရစရာတွေများနေတာဆိုတော့စီးပွားရေးတန်မှုအနေနဲ့နောက်ထပ်ကိုစားပြုလွှတ်မဲ့မိုးကျရွှေကိုတွေအတွက်ပါဆေးရနာရှင်ကမျက်ခုံးလှုပ်နေပြီးနိုင်ငံတကာတန်ယုံတွေမှာ CDN ကိစ္စညင်သွားပြီးမှအခုအရက်သားဝန်ထမ်းကမဟုတ်ပဲမိုးကျရွှေကိုကစစ်တပ်ကိုအာခဏာဆိုတော့အာနာရှင်ရဲ့အရှိုက်ကိုထိစေတာအမှန်ပဲလို့နေပြည်တော်ဝန်ထမ်းသတင်းရင်းမြစ်ကပြောဆိုခဲ့တာပဲဖြစ်ပါတယ်ဒီသတင်းကြောင့်လေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေ